ရတော့ကြနေနေဖြစ်တယ်ဆိုတော့ပတ်စင်တော့ကြနေတိုင်းတင်ဆက်ပေးနေကြ Morning Report အစီအစဉ်ပေါ့နော်ဒါကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့မှာတော့မှဘလို့အကြောင်းအရာညာတင်ဆက်ပေးဖို့ရှိလဲဟုတ်ကဲ့ဒီကနေ့မှာဆိုရင်တော့ဒီဓာတ်ပုံရိုက်တာကိုစိတ်ဝင်စားတဲ့လူတွေအတွက်ကောဒီဓာတ်ပုံပညာရှင်တယောက်ဖြစ်ချင်တဲ့လူတွေအတွက်ကောပေါ့နော်တကယ်ကိုစိတ်ဝင်စားမယ့်အကြောင်းအရာလေးပါဟုတ်ကဲ့ပါဒါဆိုပရိသတ်တွေနဲ့တူကြည့်လိုက်ရအောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အပတ်စဉ်တောက်ကြနေတိုင်းတင်ဆက်ပေးနေတဲ့ Morning Report အစီအစဉ်ရဲ့ဒီကနေ့အစီအစဉ်မှာဆိုရင်တော့မင်းကလေးဓာတ်ပုံပညာရှင်နှစ်ယောက်ရဲ့ဓာတ်ပုံရိုက်ခွင့်အကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။လက်တလုံးမှာဓာတ်ပုံရိုက်ခွင့်မှုတွေခက်စားလာနေချိန်မှာပဲမင်းကလေးဓာတ်ပုံပညာရှင်တွေကလည်းထွက်ပေါ်လာကြတာဖြစ်ပါတယ်။ဒီလိုမျိုးမင်းကလေးဓာတ်ပုံပညာရှင်တွေထဲမှာမိုင်လေးကလည်းဓာတ်ပုံဆရာတယောက်အနေနဲ့ရစ်တီလောက်ကင်လာခဲ့တာကတော့အချိန်ကာလအနေနဲ့တနည်းအထည်ကိုကြာမြင့်လာခဲ့ပြီလည်းဖြစ်ပါတယ်။သူအနေနဲ့ကတော့ဒီဓာတ်ပုံပညာကိုဖခင်ဖြစ်သူစီကနေလက်ဆင့်ခံရင်းနဲ့သင်ယူထားခဲ့တာဖြစ်ပါတယ်ဓာတ်ပုံရိုက်တာကတော့အကုန်လုံးကအခုနောက်ပိုင်းဟိုအရင်လိုမဟုတ်တော့ဘောနော်ဟိုမော်ရန်မဓာတ်ပုံရိုက်တာမျိုးမဟုတ်ဘောနော်အကုန်လုံးကဒီ fashion အမြင်လဲရှိလာတာလဲပါတာဘောနော်အဲ့လိုမျိုးဟုတ်ဟိုဒီ fashion နဲ့ပတ်သက်ပြီးတော့လည်းအမြင်ရှိလာကြရဆိုတော့သိရမလားကိုအလှပါရောအဲ့လိုမျိုးဓာတ်ပုံလေးရိုက်ပြီးတော့အဲ့လိုမျိုး Facebook ပေါ်တင်ကြရတော့အဲ့လိုမျိုးဟိုတငယ်ချင်းနဲ့အဲ့လိုမျိုးဟိုအမှတ်တရအဲ့လိုမျိုးလေးရိုက်ကြရတော့အရင်ဟုတ်ဟိုရိုက်လာကြပါတယ်ဟုတ်ကဲ့အမှန်တမ်းပြောရလို့ရှင်မန်လေးကဒီရိုက်တဲ့အပိုင်းနဲ့ပြင်တဲ့အပိုင်းကြတော့ပြင်တဲ့အပိုင်းပို့ပြီးတော့အားတာတယ်လို့ထင်တယ်ကိုကဟိုစစတော့ကလည်းဒီပြင်တာကိုပဲပို့ပြီးတော့ဟိုဝါနာပါခဲ့ရပေါ့နော်အားတန်ခဲ့ရပေါ့နော်ဒီအပိုင်းကိုပဲအဲဒီအက်တစ်ပိုင်းနဲ့ပတ်သက်ပြီးတော့သင်တန်းလေးတိုင်နေပဲပေါ့နော်ဒီတပုံရိုက်တဲ့ပိုင်းကိုမန်လေးဟိုရိုက်ဖြစ်ခဲ့တာပေါ့နော်ဟုတ်နောက်ထပ်တစ်ဦးဖြစ်တဲ့ Miss Lu ကတော့ဓာတ်ပုံရိုက်ကူးတဲ့အလုပ်ကိုလွန်ခဲ့တဲ့ရှင်းလာကျော်ကတည်းကစတင်လောက်ကင်လာခဲ့သူလည်းဖြစ်ပါတယ်။သူကတော့ပြင်သစ်ရင်ကျေးမှုဌာနကဖွင့်လှစ်ခဲ့တဲ့ Photo Workshop တစ်ခုကိုတက်ရောက်ပြီးကိုရိုင်းလေးလာသင်ယူမှုတွေကိုပြုလုပ်ရင်းနဲ့ပဲမင်းကလေးဓာတ်ပုံဆရာတယောက်အဖြစ်ရက်တည်လာခဲ့တာဖြစ်ပါတယ်။ Okay အဓိက Facebook ပေါ့နော်ကျေးဇူးတင်ရမို့ Photographer အနေနဲ့ Facebook ရှိနေရောအားလုံးကဟိုကိုယ့်ရဲ့ Social Media မှာပြချင်လဲတင်ချင်လဲပုံလေးပေါ့နော်အဲ့လိုမျိုးကြတော့အဲဆိုတော့သူတို့အလားဓာတ်ပုံလေးရိုက်ဖြစ်တဲ့ Photographer တွေငါပြီးတော့အဲ့လိုမျိုးပေါ့ဟုတ်ဓာတ်ပုံရိုက်ကူးတဲ့အခါမှာဆိုရင်လေ pre-wedding, BFF girl, carbels အစရှိတဲ့ package တွေကလည်းလူကြိုက်များကြတဲ့ package တွေပါရိုက်ကူးရမှာဆိုရင်လေ indoor, outdoor အစရှိတဲ့ရိုက်ကွင်းနေရာတွေနဲ့ package တွေအလိုက်ကိုအနည်းဆုံး10ပုံကနေစတင်ပြီးရိုက်ကူးပေးကြတာဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးကြတော့တိုတင်ကြီးရယ်ပေါ့နော်ဟိုဘယ်လိုပြောမလဲကာလာအစညီမဆိုရင်ဝင်ဟိုကာလာအရင်များရေမကြိုက်ဘူးအဲ့လိုဆိုတော့ black and white ကိုအဓိကထားဦးစားပေးရယ် black and white အဲ့ဟာပေါ့နော်သူတို့ဥမာမိသားစုပုံဆိုရင်လည်းခလေးဦးဆိုလည်းအဖြူလေးအကလုံးစင်တူအဖြူလေးအဲ့လိုမျိုးပေါ့နော်အမျိုးလေးတဘောကြရယ်အဲ့ဆိုသူတို့ကြိုတင်มาရယ်အဲ့သူတို့ကကြိုတင်ပြင်ဆင်တယ်ပေါ့နော်အဆင်ပြေပါရယ်ကောလုံး indoor ဆိုရင်10ပုံကနေစရိုက်တယ်ပေါ့နော်10ပုံပြီးတော့ outdoor ဆိုရင်ပုံ20အဲ့လိုမျိုးနဲ့စရိုက်ပါဒီလိုမျိုးတက်သစ်ဆဓာတ်ပုံပညာရှင်အဖြစ်လောက်ကင်လာကြတဲ့အခါမှာမင်းကလေးတယောက်ဖြစ်တဲ့အတွက်ခက်ခဲမှုအပိုင်းတွေရှိခဲ့သလိုစတင်လောက်ကင်နေစဉ်မှာလဲကျွမ်းကျင်မှုအပိုင်းတွေမှာအားနည်းခဲ့တဲ့အတွက်အခက်အခဲတွေလည်းဖြစ်ပေါ်ခဲ့ကြတယ်လို့သိရပါဗျ။ဟုတ်အခက်အခဲကတော့အများကြီးပါဟုတ်တပုံစရိုက်မယ်ဆိုတော့ပေါ့နော်ဒီဟိုကင်မရာတော့မဝယ်နိုင်ဘူးပေါ့နော်အဲ့လိုမျိုးကစခဲ့တာပါဟုတ်ဟိုကင်မရာဝယ်ဖို့အဲ့လိုမျိုးအခက်အခဲရှိရဲဟိုသူများတငယ်ချင်းတွေစီရပဲပေါ့နော်ကင်မရာတွေငှားရိုက်တယ်အဲ့လိုမျိုးတွေပေါ့နော်အဲဆက်ဆက်ရိုက်တော့ဒီ moral bar တွေအဲ့လိုမျိုးဟိုခေါ်ဖို့ကြတော့လဲကိုယ့်ဘက်ကအဆင်မပြေဘူးပေါ့နော်ဟိုနှမမရှိဘူးအဲ့လိုမျိုး freelance တွေကြတော့တိတ်ပြီးတော့အဲ့လိုမျိုး moral တွေကတိတ်ပြီးတော့မရိုက်ချင်ကြဘူးပေါ့နော်အဲ့လိုမျိုးတွေအာနောက်ပိုင်းကြတော့ကိုယ့်ဟိုတဖြည်းဖြည်းနဲ့ဒီလိုပဲစူးစမ်းတာပေါ့နော်ဟုတ်အခုနောက်ပိုင်းတော့အဆင်ပြေလာပါတယ်ဟုတ်အခက်ခဲရတော့ဒီသင်းမွားလေးတွေရတော့အများကြီးပေါ့နော်ဟိုဒါမဲ့အခက်ခဲဟိုချစ်ချစ်မားရလို့တော့မရှိသေးပါဘူးဟုတ်ကဲ့အမေရတော့ဒီဟိုရိုင်းနေနေပေါ့နော်ဒီလိုကပ်ပြတ်သွားတော့ဘာလို့ပေါ့နော်သူတို့ကလည်းအချိန်မရတော့တာတို့အဲ့လိုမျိုးပြဿနာလေးတော့ရှိရပေါ့နော်ဟုတ်စစတော့ဟောအဲ့လိုပဲသိရမလားကိုယ်ပြောရမှာလဲအာနာအဲ့လိုမျိုးတွေပေါ့နော်ဟိုရိုင်းနေနေပေါ့နော်အဲ့လိုမျိုးကပ်အရာဖြစ်သွားတော့ဘာလို့ပထမဆုံးကတော့ကိုယ်လည်းတိတ်မလုတ်တတ်တော့အဲ့လိုမျိုးအခက်ခဲလေးတော့ရှိခဲ့ပါတယ်ဟုတ်ခက်ခဲဆိုမင်းကလေးတယောက်အနေနဲ့ဆိုရင်တော့ဘောနော်ခြားယောက်ျားလေးအဲ့လိုမျိုးနဲ့တပ်ပုံဆရာကြီးကြားထဲမှာ
ကျွန်တော်ဥမာဘွဲ့ဆိုတော့ရိုက်တယ်ခါအဲ့ဆိုရင်မင်းကလေးဖိုတိုဂရာဖာလွန်ခဲ့ရှစ်လကိုလာမှာသူကိုပဲအဲ့လိုမျိုးပေါ့နော်ရှိရောတမျိုးပေါ့ဝိုင်းကြည့်ရပါ냐အမျိုးကထူးထူးဆန်းနေပေါ့နော်အဲ့လိုမျိုးပုံစံကြည့်ရပါ냐အမျိုးကခံရတယ်အဲ့ပြီးတော့မင်းကလေးတယောက်အနေနဲ့ကျတော့ဘယ်လိုပြောမလဲခက်ခဲရတူအပိုင်းနဲ့သူရောရှိရပေါ့အဲ့လိုမျိုးဟုတ် တဘောရှိုက်ကူးတဲ့အခါမှာဆိုရင်လေအင်ဒိုအောက်ဒိုရှိုက်ကွင်းနေရာတွေပေါ်မူတည်ပြီးရှိုက်ကွင်းရမှုအခြေအနေတွေကွဲပြားမှုတွေလည်းရှိကြပါတယ်အင်ဒိုနဲ့အောက်ဒိုကြတော့တော်တော်များများအင်ဒိုကိုကြတော့ဘယ်လိုပြောရမလဲဆိုဟိုတိတ်ပြီးတော့ဟိုပရော်ဖက်ရှင်နယ်မော်ရယ်အတွက်တော့လွယ်တယ်သူတို့အတွက်ကမျက်လုံးအကြည့်အစားသူတို့ကြည့်တဲ့တယ်ပေါ့နော်ဒါပေမဲ့ဟိုအင်ဒိုမှာလိန်လုံးမရအောင်အောက
မဲ့အင်ဒိုကျတော့ဗာရှိတယ်ဆိုရင်ပလိန်ဘာမှမရှိဘူးလူကအဓိက main subject ဖြစ်သွားပြီပေါ့နော်အဲ့လိုဆိုတော့နည်းနည်းလေးဟိုဘယ်လိုပြောရမလဲလိန်လို့မရဘူးပေါ့သူတို့မျက်လုံးနေအပြုံးနေအဲ့လိုမျိုးကြောက်လိန်လို့မရဘူးဘုံကအဲ့လိုမျိုးဒါပေမဲ့ photographer retouch တွေပါနေနိုင်တော့အဆင်ပြေပါတယ်အဲ့ဒါကြဟုတ်အင်ဒိုဆိုရင်တော့အဲ့လိုမျိုးအဖြူ plain လေးပေါ့နော်အဲ့လိုမျိုးရိုက်ရတဲ့ပုံကြပြီးတော့အပြင်မှာရိုက်ပြီဆိုရင်တော့အဓိက team set ဆိုရင်ဘယ်လိုမျိုးလဲဆိုရင်တဘာဝကြစီချင်လဲရိုက်တာလေးဟိုရုပ်တည်နေအကုန်လုံးအဲ့လိုမျိုးတပ်ပုံစရာနေခိုင်းတဲ့အတိုင်းနေနေမကြိုက်ဘူးအဲ့လိုမျိုးဟို eye contact ပေါ့နော်ပြီးတော့တယောက်နဲ့တယောက်မျက်လုံးအကြည့်အဲ့မျိုးစုံတာဒါမျိုးလေးတွေပေါ့ကြအင်းတို့ကကြတော့ဒီ setting ကဒီ setting အတိုင်းပဲ lighting နဲ့ပဲရိုက်တာပေါ့နော်အောက်တို့ကကြတော့ဒီဟိုဟိုဒီနေရောင်ဒီကိုကြည့်ပြီးတော့ပေါ့နော်ဒီ light ပြီးတော့ setting နေဟို aperture တို့ဘာလို့ exposure တွေချင်ရတာတွေကြွာတာပေါ့နော်ဟိုအောက်တို့ကရိုက်ရတာပိုခတ်တာပေါ့ဟုတ်ဓာတ်ပုံပညာရိုက်ကူးမှုဟာဆိုရင်ခီးရင်စည်းကြောင်တစ်ခုလိုခက်စားနေချိန်မှာပဲဓာတ်ပုံရိုက်ရတာကိုဝါသနာပါတဲ့လူတွေရှိသလို Miss Lu နဲ့ Mine တို့လိုမျိုးဓာတ်ပုံပညာရှင်တွေဖြစ်ချင်ကြတဲ့လူတွေကလည်းအများအပြားကိုရှိနေကြသေးတာဖြစ်ပါတယ်အဓိကတော့ပေါ့နော်ဝန္နာအဓိကပေါ့နော်ဟုတ်ဝန္နာပါပြီဆိုလို့ရှိရင်ဒီဟိုဟိုအားမလျှော့ပါနဲ့လို့ဟိုသင်တန်းတွေဒီလို light သင်တန်းတွေမတက်နိုင်တော့မှပေါ့နော်အဲ့လိုမျိုး photographer အခု freelance photographer လည်းအများကြီးရှိပါတယ်ဟုတ်နောက်ကနေ light ပြီးတော့လေ့လာလို့ရတယ်ပြီးတော့ဟိုဒီ social media အနေနဲ့ပေါ့နော်ဒီ online တွေကလည်း facebook တွေသုံးနေတယ်လည်းလေ့လာရရပါတယ်ဟို photo making တွေတင်ကြရလည်းအများကြီးပေါ့နော်အဲ့အနေပြီးတော့ဘယ်လိုမျိုးဟို setting တွေထားပြီးတော့ရိုက်ကြလဲပေါ့နော်အဲ့လိုမျိုးကအစားလေ့လာလို့ရပါတယ်လို့ဟုတ်အခုခေတ်ကလေ့လာရတာလွယ်ပါတယ်ဟုတ်ကဲ့ဟိုစူးစမ်းကြပါလို့အမ်းရှော့ပါနဲ့လို့ဟုတ်ကိုရန်ကလည်းအရင်ကြီးပေါ့နော်အဲ့လိုမျိုးတကယ်ဟိုမျိုးရောမဟုတ်သေးပေါ့ဒါပေမဲ့လည်းစူးစမ်းနေပေါ့နော်အဲဒါပေမဲ့ပြောချင်တာကဒီအခုမှဝါဒနာပါညီမလေးကိုပြောချင်တယ်ပေါ့နော်ညီမလေးဖြစ်မောင်လေးပေါ့နော်ဘာလဲဆိုရင်ဖိုတိုဂရာဖာအမျိုးဆိုရင်မိဘတွေကဘယ်သူမှအားမပေးအဲ့ဖိုတိုဂရာဖီဆိုလေသူတို့ကလေရှုံးချများပေါ့တိတ်ပြီးတော့ဘာမှမဟုတ်ဘူးဒီပညာအဲ့လိုမျိုးဒါပေမဲ့လည်းအားမလျှော့ပါနဲ့လို့ကိုလုံးချင်တာကိုဖြစ်ချင်တဲ့ဟာကိုဖြစ်အောင်လုပ်ပါလို့အချိန်အတိုင်းတာတစ်ခုရအောင်သူကသူပေါ့နော်ဟိုနေရာလေးရောရလာမှာပါလို့ပြောချင်ပါတယ်ဒီကနေ့ရဲ့ Morning Report အစီအစဉ်ကတော့အဓပ္ပံဝါသနာရှင်တွေအတွက်တင်ဆက်ပေးခဲ့တဲ့အစီအစဉ်တစ်ခုပါကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်